Click. Hello. ကိုချစ်တဲ့သူတယောက်ကကို့လမ်းခွဲစကားပြောပြီးတော့မှဆက်သေးဖြတ်သွားတာကဘာပေါ်မှာခံစားရအခက်ဆုံးပါပဲ။အခုလည်းကောင်းမလေးကသူ့ကိုလမ်းခွဲစကားပြောပြီးတော့မှဆက်သေးဖြတ်သွားတယ်။ဒါတော့သူဘလို့ရင်ဆိုင်ဖြေရှင်းပါလဲ။မင်းတားရောင်းနေစို့။ဟာကျွန်တော်မရောင်းပါဘူးကိုရ။ငါဖြေတာ။ဟမ်။ဘာလို့ဒီလိုလုပ်နေမလားမင်းလေးရတာ။အနာကြီး။အင်းရော打不用啊我们我不能比人家比现在比较好不这么好的这个一段呢不都是这样的太简单了 OK